ಮಾರ ಮೂರರಲ್ಲಿ ಈಗ ಸಾವಿರದಲ್ಲಿ အလုံးမေးမင်္ဂလာဝင်ခင်ဗျာ live stream မှာကြည့်ရှုကြကုန်တော့သူတို့စင်သူတို့ကောင်းပေါင်းလို့ကိုစိတ်နှဖျားအချမ်းမချမ်းသာ၍မင်္ဂလာပေါင်းနေပြည့်စုံပါစေလို့ကျွန်တော်တို့အထင်ကြီးချင်ရနေပြီတော့မနိုင်ခင်ရဲ့ဥစွာပထမနောက်ဆုံးစက်တာရင်းနဲ့ခါရပြလိုက်ပါရင်ခင်ဗျာဒီနေ့မှာတော့စတုဒီတာဘွေ900ရာစာလုပ်ထမ်းမှုအခုတို့တော့ဖြစ်ပါရင်ခင်ဗျာဘွေ900ရာစာမှာဆိုလို့ရှိရင်တော့ပေါ်စံထမင်းကိုနှစ်အိုးချက်ပြုတ်ပြင်ဆင်ထားပြလိုက်ပါတယ်ဒီကနေ့မှာဆိုရင်တော့ကျန်သားကိုတော့ပင်စိမ့်နဲ့ချက်ထားပေးရဖြစ်ပါတယ်။ချက်ပင်စိမ့်ချက်ဖြစ်ပါရင်ခင်ဗျာ။ကျန်သားဟင်းဦးကိုတော့စုစုပေါင်း3ဦးချက်ပြုတ်ပင်စိမ့်ထားပေးရဖြစ်ပါတယ်။ပြီးလို့ရှိရင်တော့အရန်ဟင်းပွဲဖြစ်ပါရင်ခင်ဗျာ။အရန်ဟင်းပွဲကိုတော့ချက်မောင်ရဲ့မြည်ရဲ့ကြော်ထားပေးရဖြစ်ပါတယ်။ဒါကတော့ချက်မောင်ကြော်ဖြစ်ပါရင်ခင်ဗျာ။ပြီးလို့ချင်းတော့ညဖေးရေပြောဖြစ်ပါရင်ခင်ဗျာညဖေးရေကိုတော့အရာသာတစ်မျိုးလေးဆောက်လို့ကောင်းအောင်လို့ဖြစ်ဖြစ်နှစ်နှစ်လေးနဲ့ပြင်ဆင်ထားပေးတာဖြစ်ပါတယ်နောက်ထပ်ကတော့တူစီယာအစုံဖြစ်ပါရင်ခင်ဗျာတူစီယာတွေရာဆိုရင်လည်းညဖေးရေနဲ့ live fan ကြီးအောင်ပြင်ဆင်ချက်ပြုတ်ထားပေးတာဖြစ်ပါတယ်
ပြီးလို့ရှိရင်တော့ကျွန်တော်တို့ဟင်းရီဖြစ်ပါရင်ခင်ဗျာဟင်းရီကိုတော့ချက်သားချက်ယူနဲ့မုန်ဟင်းတွေကိုချင်းဆက်အရသာဟင်းချိုးလေးပြင်ဆင်ချက်ပြုတ်ထားပြတာဖြစ်ပါရင်ဒါကတော့မုန်ဟင်းကိုချက်သားချက်ယူနဲ့ချင်းဆက်အရသာပြင်ဆင်ထားပြတာဖြစ်ပါရင်ခင်ဗျာโอเคပါเนาะကျွန်တော်ဒါစတူဒီတော့ဘွေးငါရာစာစတင်ပြီးတော့လူတန်းပေးပါပြီဒူရိုစင်ဒူရိုကောင်းပေါင်းလို့အလူရှင်တဲ့သူထတ်သူချင်းညိုတာပွားများခြင်းဖြင့်ကုသိုလ်ထောင်းမှုများအထူးတကားရရှိပါစေခင်ဗျာစိုင်းတိုက်ဒီဘက်နေနေတူဟိုဟာအေးဒီဘက်နေတူနေပူမကိုယ်ကိုဆိုအောင်မင်္ဂလာဝိုင်းခင်ဗျာစိတ်စိမ်းအကောက်လေးနဲ့တော့မင်္ဂလာပါမဆန်းဆန်းချေတာရူခေါ်ဆိုပြီးရတဲ့ထတူကုသိုလ်ရရှိပါသည်ခင်ဗျာမရှင်မင်းထွန်းတာရူခေါ်ဆိုပြီးရတဲ့ကုသိုလ်ကြောင့်မို့ထတူရရှိပါစေအလုံးတို့လိုက်ကြည့်စို့သူတို့စဉ်သူတော်ကောင်းပေါင်းတို့ဒုစိတ်ညပြကျမ်းပါချမ်းသာကြပါသည်လူရဆန္ဒအပေါင်းပြည့်စုံကြပါသည်စီပေါ်ဥစ္စာလလပါရီတို့ဟာပါတယ်နေ့စဉ်ကျွန်တော်တို့တင်ကြေကြီးရဲ့လောအောင်ကုသိုလ်နဲ့အလူရှင်များရဲ့လူတန်းမှုကုသိုလ်များထပ်ထူအထူးတကားရရှိကြပါစေခင်ဗျာဒိတ်တင်အကောက်လေးနဲ့မင်္ဂလာပေါင်းနဲ့ပြည့်စုံပါစေတော်လူခေါ်ဆိုပြီးရဲ့အတွက်ကုသိုလ်ကြောင့်မများအထူးတကားရရှိပါစေခင်ဗျာအဲတော်တို့စတုတီတာစတင်ပြီးတော့လူတန်းပေးနေပါပြီတို့တော်စင်တော်ကောင်းပေါင်းတို့အလူရှင်နဲ့အထူးထပ်ထူကျေနွတတာကုသိုလ်များရရှိရရှိကြပါစေခင်ဗျာဒီနေ့ရေလူတန်းတော်ဖွေရင်းအားရသာအလူရှင်ကုသိုလ်ရှင်ကတော့အလူရှင်ကိုရှင်မြေမရှင်မျိုးတွေတမိကြီးဖြစ်တဲ့တွန်းဒေရီအလင်ကာနဲ့တမိငယ်တွန်းတူရိရှမီတာဆိုတာနေပြီးတော့လူတန်းပြလာဖြစ်ပါတယ်။နောက်စဉ်အလူစတူဒီတော်ဖွေရင်းအားရသာလူတန်းထားပြလာဖြစ်ပါတယ်ခင်ဗျာ။ဟိုတင်းကြီးကြီးမှာနောက်စဉ်တိုင်းလူတန်းတော်အလူရှင်ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့လူတန်းပြနေပါပြီ။တို့ရစဉ်တို့ကောင်းပေါင်းလို့ခင်ဗျာ။လူရန်မှုကုသိုလ်များကိုကျင့်ကြိုးတထားပွားများခြင်းဖြင့်တာလူခေါ်ဆိုခြင်းဖြင့်ကုသိုလ်ကောင်းမှုများအထူးတကားရရှိကြပါစေ။ဒီကိမောဆိုလို့ရှိရင်တော့ for sentiment ချက်သားကိုတော့ချက်ပင်စိမ့်စီပြင်းချက်လေးချက်ထားပါခင်ဗျာ။ချက်ပင်စိမ့်ချက်ဖြစ်ပါရင်အရန်ဟင်းပွဲကိုတော့ချက်မောင်းရင်ညင်ရင်ကြောထားပြရဖြစ်ပါခင်ဗျာ။နောက်ထပ်ကြောင်းတော့ငပြေပြောဖြစ်ပါရင်တုစင်ရအဆုံးဖြစ်ပါရင်ခင်ဗျာ။ဟင်းကိုတော့ပကံတတပါလာလို့ရှိရင်တော့ပကံတတလီကိုမှချက်သားချက်ယူနဲ့မုံငင်းနဲ့ကိုချင်းဆက်အရသာဟင်းချိုလေးပေါ့နော်ပြင်ဆင်ချက်ပြုတ်ထားပြရပဲဖြစ်ပါရင်ဒီနေ့မှာတော့လူတန်းမှုနေရာဆိုရင်တော့ရန်ကုန်တိုင်းတကုံစိတ်ခမ်းမြို့နယ်ဖြစ်ပါရင်ခင်ဗျာတကုံစိတ်ခမ်းမြို့နယ်မှာရှိထားတဲ့မိသားစုတွေကိုကျွန်တော်တို့တင်ခေကြရနေပြီးတော့အလူရှင်များကြီးကိုစားလာရောက်ပြီးတော့လူတန်းပေးရပဲဖြစ်ပါရင်တယောက်စာဆိုရင်လည်းအများကြီးဘောဝလင်းလင်းရရှိအောင်လို့လူတန်းပေးလိုက်တာဖြစ်ပါ යි ခင်ဗျာထမင်းထင်းအရန်ဟင်းပွဲနှစ်ပြည့်တို့စရာအစားတစ်မျိုးချင်းစီစားလို့ရမှာဖြစ်ပါ යි ခင်ဗျာဒီကိအခေါက်လေးနဲ့တော့မင်္ဂလာပါတာရုခေါ်ဆိုပြီးရတဲ့တတူကူတို့ရရှိပါလိစီဘောဥစ္စာလက်လာပါရီတို့ပါပါစီခင်ဗျာအလုံးတော်လိုက်ကျွတ်သူတို့တော်စင်တော်ကောင်းပေါင်းတို့ကုသိုလ်ကောင်းဝင်များအတူတူကြွားရရှိကြပါစေမိုက်တန်းစီဗီတန်းစီဗီလိုက်ပါမယ်အနောက်ကနေလိုက်ဟဲ့တော့လို့ပေါ့နော်ဒိုမနက်စာရရှိဖို့အတွက်အချိန်အကြာကြီးလာရောက်စမ်းသပ်ပြီးတော့မှအလူကန်ယူချတာပဲဖြစ်ပါရဲ့ခင်ဗျာဒိုမနက်စာအတွက်တကယ်ကိုမှလိုအပ်တဲ့မိသားစုရင်းအတွက်တံပိုးချပြီးတော့ယူဆောင်ချတာဖြစ်ပါရဲ့ဒီအစားစာရည်ဆိုရင်လိုအပ်တဲ့မိသားစုတွေအတွက်တနေ့စာဒိုမနက်စာအစဉ်ဖြစ်ပြီးဘဝနဲ့လည်းရရှိပေးတာပဲဖြစ်ပါရဲ့ဟေးပကံတုတ်ပြီလမ်းတော်လေးသမီးကကြိုင်တယ်ပကံတုတ်ဟောပြီးရဘူးရာဘာလို့မှတုတ်ပြီးမလဲအဲပပမင်္ဂလာပါခင်ဗျာမင်္ဂလာပါနော်ပပနေကောင်းချမ်းပါပါလေအဲတတို့အုတ်ကြီးတတို့ပပတော့ဒီနေ့တော့မပါပါဘူးခင်ဗျာအမတန်ပြီးလိုက်ပြီဒီနေ့တော့မပါပါဘူးနော်အာပပ
နေမကောင်းနေလို့ပါခင်ဗျာ။ဘာဒီနေလို့ရုံးချန်ခဲ့ပါတယ်။မဆုပ်ဖို့ဘာလုပ်နေတာလဲတဲ့။ဟုတ်ကဲ့ဘာကြီးဒါခုနအမောင်းပြောထားပါတယ်။ဒီလေးဒါလေးတွေပါဖြင့။นี่นั่นมันไหนอยู่ล่ะมันไหนให้แท้ไล่แท้ไล่ดีบอลนี้แท้พี่ๆนี่ไก่ว่ะเนาะไม่มีปูมั้ยเดี๋ยวดูดีนี้เยอาสาๆพวย900ซาเยฉับหยุดทําหมดဖြစ်ไปครับเนี่ยบอลเซ็นเตอร์เมนจะต้องก็จะเป็นซิงเช่ฉัดทาไปไปอย่างหินปวยก็ฉับมองเยมีเยจ่อทาไปอย่างဖြစ်ไปครับเนี่ยပင်တော့ငပြည့်ရေပြောသူနဲ့ live ဖတ်တဲ့တူစီရဖြစ်ပါရင်ဟင်းရေကိုတော့ချက်တားရေချက်ယူရေကိုမုံင်းနဲ့ချင်းဆက်အရာသာပြင်ဆင်ဖြစ်ပါရင်ဒီနေ့ရေပွေ900စာလူရေချောင်းအေဂျင်ပါခင်ဗျာကျမ်းမာရေးတဲ့အထူးကောင်းမွန်ပြီးတော့စိတ်အေးချမ်းသာခြင်းကိုဤကျမ်းမာခြင်းများစွာနဲ့မှာပြည့်စုံပြီးစိတ်သွားတိုင်းကိုပါ၍လိုရာဆန္ဒအပေါင်းပြည့်စုံကြပါစေကြောင်းတော်တော်တင်ကြရနေပြီးတော့အလုံးစုံအလုံးကံကြရင်ပုဂ္ဂိုလ်များ၏ကိုစားဆုတောင်းမြတ်တာပို့တာလိုက်ပါခင်ဗျာ။ဟဲ့ဆက်ကူမှာပေါ့နော်ကျွန်တော်ဒါအယူဆောင်သွားကြတဲ့အလုံးကံပုဂ္ဂိုလ်များဖြစ်ပါရဲ့ဓမ္မနဲ့စာရရှိဖို့အတွက်အချိန်အကြာကြီးလာရောက်ပြီးတော့မှအတန်းစီပြီးတော့ယူဆောင်ကြဖြစ်ပါရဲ့အဖို့အွားအလုံးပဲပေါ့နော်ညီကုံမောင်မောင်တွေတယောက်ချင်းစီတဦးချင်းစီပြပြဆုဆုရရှိအောင်လုပ်တန်းပေးလိုက်တာဖြစ်ပါရဲ့ခင်ဗျာ။အမေထိုင်နေပါလားဟိုနားကြည့်ဟိုကဟိုဝင်အကုန်မြင်အောင်ညီလေးအဲ့လိုစေလှုပ်ပေးလိုက်တော့လှုပ်ပေးလိုက်ရအကုန်လှုပ်လိုက်အကုန်လှုပ်လိုက်ไอ้เจ้าคู่เมียนด้วยเนี่ยเหรอปะเนาะธรรมนัสสาอย่าชีพูด้วยลายอกพี่แล้วอลุกันจ้าได้ปู่ปู่เนี่ยขึ้นไปเนี่ยเราเนี่ยอาศีย่ไฟลงก็ส่วนชีพีอลุดิปะเนาะต่อไปแล้วน่ะหลุดไปเนี่ยขึ้นไปทีนี้มาเราต่อจ้าได้กงสิกันမျိုးနေမှာပြန်ပြီးတော့စပြီးလုပ်ပြရဖြစ်ပါရဲ့ခင်ဗျာဒီကောင်စိတ်ခဲမျိုးနေရဆိုရင်ရက်ွက်တွေအများကြီးရှိပါတယ်အဲ့ဒီရက်ွက်တွေမှာရှိတဲ့မိသားစုတွေလိုအပ်တဲ့သူတွေအတွက်ဓမ္မနက်စာအစားစာပြည့်ပြည့်စုံစုံရရှိအောင်လို့လုပ်ကြံပေးလိုက်တာဖြစ်ပါတယ်အဲတာရိုတာအတချေးရွှေဦးတွေအဲခလေးမိခင်တွေပေါ့နော်တာရိုတာကိုဝင်ဆောင်မိခင်တွေအားလုံးလာရောက်ပြီးတော့ယူကြပါတယ်ဟုတ်ချာချာကြီးတန်းစီပြီးတော့မယူနိုင်တဲ့သူတွေကိုတော့အရှိမသာလို့ဦးစားပေးလုပ်ပေးတာဖြစ်ပါတယ်ခင်ဗျာမင်းပူရတယ်နေရလာလိုက်ရမှုမသိဘူးတော့ကြည်ကြည်ဝင်းအကောက်လေးနဲ့နော်အန်ဒီလေးမင်္ဂလာပါခင်ဗျာနေ့စဉ်တိုင်းမှာသာလို့ခေါ်ဆိုပေးပါတယ်ကျွန်တော်လိုက်ကိုလည်းအမြဲတမ်းကြည့်ရှုပေးတာဖြစ်ပါတယ်ခင်ဗျာအလူရှင်များနဲ့အတူတဲ့တင်ကြည်မိသားစုများအလုံးကျမ်းမာဆွေးနွေးကြပါစေအန်ဒီတို့ကြည်ကြည်ဝင်းခင်ဗျာကုသိုလ်ကြောင့်မှထပ်တူရရှိပါစေကုသိုလ်တရားရင်းကြောင့်အထင်ပါစေနေ့စဉ်တိုင်းမှာသာလို့ရင်လိုက်ချက်မှာဝင်ရောက်ကြည့်ရှုပေးရင်အတွက်ကျေးဇူးအထူးပဲကျေးဇူးပါခင်ဗျာမပပမင်္ဂလာပေါင်းနဲ့ပြည့်စုံပါသည်သာလို့ခေါ်ဆိုပေးရင်အတွက်ကုသိုလ်ကြောင့်မှထပ်တူရရှိပါစေမိုးမိုးအကောက်လေးနဲ့နော်သာလို့ခေါ်ဆိုပေးရင်အတွက်ကုသိုလ်ကြောင့်ပြပါစေခင်ဗျာဥပဒုမယ်ဒီပတ်ဥပဒုကတော့မနာရအောင်မတန့်လိုက်ဒီလေးဟိုဟာလေးနည်းနည်းတန့်လိုက်အောင်အေးမလာဘူးမလာဘူးနိုင်ခင်ဗျာဟုတ်တော့ဘဝလိုက်ပေါ့အဲ့နေရလားမိုင်ကလေးရအဲ့ဟုတ်လားအဖေမပါဘူးလားရတယ်ရတယ်အိတ်လေးစေးနိုးအောင်မယ်ဦးမယ်နော်မအဲပိုင်စင်ထောဒီလေးမင်္ဂလာပါနော်မင်္ဂလာဖုန်းနေပြည့်စုံပါသည်မောင်မြင့်မြန်တိုင်းခင်ဗျာတော်တော်ခေါ်ဆိုပြီးအတွက်ကုသိုလ်ကြောင့်မထထူရရှိပါသည်
มาเอเอทองตารุขอสูบีเอด้วยคุดูกามุอจุจักรยาชีบาดิขมิยาบาจิยาวเมงลาบาบาจิยาวเนาะตารุขอสูบีเอด้วยคุดูกามุทัดดูยาชีบาดิตัดเสียใจมาเสียใจหน่อยกองจูเช่นตาพยาพยาเนี่ยพี่จอมบาดิขมิยา งูท่าล่ะเฮ้ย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 เฮ
เอ็มบาจิยองเมงลาบอนในพิธีสมบัติมันนั่งเขียนเดปิติพิเศษยามีเวลีก้าเดทัดดูดูยามบาดีอุ้มยามโมลัยอันนี้จะยูไลน์น้องเมงลาบอนขมิยาตารุยไลน์เทมานี้จะได้มีแรงตารุขอสูบียาพิบารีกูดูจังมุมยาทัดดูยาสีบาดีกูไลน์เนี่ยดูแรงดูอัชชาโดอัลลูเซนุยกูเล่อัจฉริยะพิบารีไทยเวงานีพิโดจิสูบีเอทัวอัจฉริยะจิสูเทมานีขมิยา บาจิยองสุดท้ายมีดาวบุดาวบีดาวเนาะลูเซียมีดาวดูมีอาลูคูเจมาสิเชนดาวยลูซียาพีสุมาดิขมิยาเลยบาจิยองเลยสุดท้ายมุกตัวเรียนเลยทัดดูยาสีบาดิกูตัวเดียร์เรียจ้องอีเจมาดิขมิยาไอ้ผู้ที่เป็นผู้หญิงผู้หญิงต้องยังบอกเลยต้องเอาแต่เนื้อได้ยาเฮงอยู่ใช่ไหมไม่รู้ใช่ไหมไม่รู้ใช่ไหมต้องเอาหัวใจวันนี้ไปแจ้งหามไม่รู้ใช่ไหมไม่รู้ใช่ไหม นี่ตั้งไปอยู่นี่เลยขนาดยาใครนะขนาดลิขนาดลิยาท่าทำไมว่าขนาดลิยาใครที่ลิดีบันเนี่ยดูไปบ้างที่ดีบันเนี่ยดูไปที่ลิเนี่ยดูไปไรนี่เลยแล้วเดี๋ยวจะต้องเวลานี้ปูเนื้อที่เบิกอ่ะเห็นอยู่แค่เดียวอ่ะ ที่บ้านด้วยนี่เจ้าด้วยแต่เราเว้ยเว้ยเว้ยอันนี้อันนี้เลยคณะเรามาหน้าช่องเรามาหน้าช่องเรามาเนี่ยยาบีที่บ้านเนี่ยดูดูทำไมวันทำไมวันยาอะไรที่ไปแล้วโอเคยาบีเอ้ยคณะลิซ่าเนาะตอนนี้ เราดูเขาเลยดิเพื่อนเลยไงที่อยู่บ้างตมิลล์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 ต
哎，到了保险产品过了，那五万呢？严重的五股三啤酒，六瓶呢？那就要推荐老太太五十八的怎么样？哦，妈，我有一票，没人来玩怎么样？到时候告诉别人，对，孤独账目太多压十八的，妈肯定有招，孤独账目太多压十八的怎么样？今年也不应该压着，六点多孤独心账目心，六心压了，六心过节你没人没有对。咱们这片的东地瑞阿林家呢，咱们呢东土或者小米大树干的比较嘛，拉线阿路，石头地道不应该养啥三亚天气，路边他那片巴的，阿路前面也孤独高木阿路的片巴的，面的高山间没有那么起家的，米大树的也阿山上路边木孤独面，这是为了进入的他旁边还阿路来孤独面，表皮阿片巴的，多少钱多少高房的面，路边木孤独面，上来为了嘛进入的他。
ပေါ်မြနိုင်ကြပါသည်ကုသိုလ်ကြောင့်မို့လေအတူတကွာရရှိပါသည်ကုသိုလ်တရားတွေကြောင့်အီထန်ကြပါသည်ခင်ဗျာမဝီပြုံးစုတောင်းမေတ္တာပို့တာပိတာဘောနော်လူရှင်များနေတကွာတဲ့ကိုကြီးရုပ်အဖွဲ့သားတွေအလုံးဆွေးချမ်းတာကုချမ်းမှာကြပါသည်ရှင်နဲ့စုတောင်းမေတ္တာပို့တာပိတာလားဖြစ်ပါတယ်မဝီပြုံးကုသိုလ်ကြောင့်မို့အတူတကွာရရှိပါသည်အင်းကြီးရေဆုံးပုံတော့ပဲတတမင်းလက်မှာအင်းကြီး ตรงนั้นเองจีเองจีแล้วมาเตะเองยังตั้งไหนวะเนาะตีชาเล็กยิงชาเล็กเนาะไม่ได้ไปตรงนั้นเรียนอะไรกี่เรื่องเอลิซี่บอลไม่ว่าตาตาหัวกองลีเปล่าไรตั้งไม่ใช่ตั้งไม่ใช่ตั้งไม่ใช่ ดูเลยดูเลยข้าอันนี้ไม่เป็นไรไม่เป็นไรข้าปูอ่ะดูเจ้าบอลอู้มันนอกจากแต่มันไม่ได้ข้าปูไม่บอกท่าไหนดิข้าปูไม่ดีบ้างทะเลบอกจ้าไหมอันนี้สวยนะแล้วโม่จริงเฮ้ยเนี่ยมาเนี่ยเราที่ชอบหรือเปล่าโดยยังชอบอีกหรือเปล่าเจ้าเสียก้อนเลยไปทำนู่นดีเลยฮีเลยอยู่เนาะ แกล่ะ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 แ
င်္ဂလာပါခင်ဗျာ။ဟောမခင်တီဗီကျွန်တော်မင်္ဂလာပါ။ဒီဇင်တိုင်းကျွန်တော်လိုက်ချင်ပါမြေတန်းကြည့်ပြတာဖြစ်ပါတယ်။ NDT ဓာညုတ်ကုသကြောင့်ဝတ်ထက်လို့ရရှိပါသည်။အဲဟင်းခတ်တဲ့သူအတန်မကြောက်ဘူးတဲ့။အော်နေတယ်လေလို့ပွဲ။ဟုတ်။ဟုတ်။ဖယ်ကြည့်နေရနော်။အဖေကြည့်နေရနော်။ပါလားပါလား။ဟမ်။အော်ချစ်မော်ကောင်းလေးနဲ့နော်မမရေမင်္ဂလာပါခင်ဗျာတို့လူရပါသေးတယ်မမခင်တီကျော်ဗိုက်စာလို့ကျွေးဦးနဲ့ဟုတ်ကဲ့ပါနော်စားပါရင်အဲတတတို့အေးမော်အော်နဲ့တော့တော့ရပီခွတ်ရပီခွတ်တော့အဖကောရေမြပြီးထည့်ပေးတယ်နော်ဖတ်ကြည့်လဲမဟုတ်ဘူးရေကြီးပဲလည်းမဟုတ်ဘူးကောင်းနေတဲ့လက်ကလေးပြောင်းထည့်ပေးတယ်နော်အစင်ပြောင်းထည့်ပေးနေပါလေနော်ဟေးလေဟိုဒီချက်မှလာပြီလို့ရပါတယ်လို့เออดูสิลืมมาบ้างเนาะแจ้งมาบาดิแจ้งมาโอเคครับสาก้าวมาดิครับเนี่ยเนี่ยหมูใส่เนี่ยเว้ยโดนโหลเว้ยอมินเนี่ยแหละเปาะเปียงอมินเนี่ยแหละเปาะไปบ้างเลยเนาะพี่เนี่ยแหละหมูใส่เนี่ยเลยโตจ๋าเลยพี่เนี่ยเออบะปาก็อะคูตารุณีไม่ค้านนี่รู้ป่ะเนาะจ่ายแก่บาดิดียับไปอ่ะตารุแลอหลัวแลสัตว์ตัวเนาะบะปาอเมรันအဲလိုက်ပေးရတာဖြစ်တဲ့အတွက်ပါနေမကောင်းဘူးချောင်းနေအရန်ဆူနေရောပေါ့နော်ပပအခုတော့နားနေရပါတယ်တောက်လို့လားနားတောက်လို့လားဟမ်အဲဒီနေ့တော့သားတို့တွေကြီးပဲပေါ့နော်သားတို့ညီကိုတွေပဲလာပြီးတော့အလုံးလိုအပ်တဲ့သူတွေအတွက်အလူရှင်များကြီးကိုတော့အလူကိုလာရောက်ထုတ်ပေးတာဖြစ်ပါတယ်အဲသားတို့အမေဆွေကတော့သားတို့နေလဲပူတယ်နော် Berry Stormer အဲသားတို့အမေအားဒီမှာအမြဲတမ်းအစ်စ်ပါပဲအော်ကဲမနာမနာရှာဘူးပေါ့နော်ကိုရိုင်းလိုက်ပြီးတော့လှူပေးပါရင်ကိုရိုင်းလည်းချက်ပြီးတော့ကိုရိုင်းလည်းလိုက်လှူပေးပါရင်ခင်ဗျာမအားလုံးပေါ့နော်အများရဲ့လိုအပ်တဲ့သူတွေအတွက်အဆင်ပြေအောင်ရရှိအောင်ဖြစ်ပါရင်ခင်ဗျာအလူရှင်များကနေပြီးတော့လေအဘာတရားနဲ့လူတန်းထပ်ပေးတာဖြစ်ပါရင်မနာမည်ခိုင်မင်္ဂလာပါခင်ဗျာမင်္ဂလာမနက်ခင်ပါတဲ့ရိယာတွေတအားကောင်းကြတယ်တဲ့တာရုပါရှင်တဲ့ဟုတ်ကဲ့ပါနော်မနာမည်ခိုင်ခင်ဗျာအခုတို့ကောင်းမှုထပ်တူရရှိပါစေပါတော့ပါတော့ဘာပြောလို့ဘာပြောလို့ချောင်းပါကြီးတဲ့ဟမ်ဘာပြောလိုက်တာအသာဟိုဟင်းလေးတိုက်လာလို့မေးတော့ချောင်းပါကြီးဟုတ်လားသူကချောင်းနေရတာမဟုတ်တိုက်လာမေးတာမဟုတ်ဘူးဟင်းတိုက်လာမေးတာနေဟိုချောင်းပါကြီးမတိုက်ဘူးတဲ့အကောင်ရော့နောက်ပြန်မလဲမလားလဲ။ဟေးဘူးမ။လာမလို့ဒီနေ။အော်အောက်ကတယောက်ကတီချာကြည့်နေတော့။အဘာကြီးတော့။ဘာကြီးလဲ။ဟမ်။အရှိတယောက်ပြောအနောက်တယောက်ကမပြောရဲတော့ဘူး။ခင်းညိုနေတယ်တိုက်နေလိုက်လား။တိုက်ခုနကဘူးနည်းနည်း
ม่ได้ใจแล้วไม่ได้ไม่ใจแล้วตัวมันอยู่ในมันอยู่ในงาใจใครเนี่ยมาดูแลมันเลยมันใจแล้วเอามาหมูไปโตลงมาแน่สิเนี่ยไปใจก็ดีแบบก็เจอสิงาดีแบบอ่ะมาดาอะไรเนี่ยงูดาฮะลูกจีน่าเขาเลยเขาเลยยืดตัวบ้านลงมาอย่าอาบ้าไปก่อนเดี๋ยวเราจะลงไปที่มิจฉาสุรีอาทิตย์ที่เย็บปุ๋ยอาทิตย์ที่เย็บปุ๋ยอะไรแบบนั้นแค่แค่นี้มิจฉาสุรีจำเป็นเนาะสาวเราพี่ยอดใช้ใจแต่สิพี่ยอดมาดูชาวไปยังแค่แค่นี้ก็ดูได้ทั้งแค่กูมาวันนั้นทำไมจำเป็นเนาะสาวสุราจำบูชีไปเลยดูดีเท่าเลยยังกูมาจำบูชีไปเลยนี่เราไม่ใจเนี่ยเว้ยดูดีไม่ได้ดูเนี่ยเราไม่ใจเนี่ยนี่อ่ะนี่อ่ะไปแล้วไปเจอหนูไม่ใจหรอกเนี่ยเจอว่าอะไรก็ไม่เจอเลยเขาจะอะไรก็ไม่เจอเอาเลยดูน้ำอะไรกันบ้างเขาพันเนี่ยดูดีใจเลยไม่ได้ดูน้ำอะไรเนี่ยไม่ใจเนี่ยเวลาถ้าไม่ได้ดูนี่อะไรไม่ใจเนี่ยกันกันไม่พูดมวยละมวยละมาเฮ้ยเฮ้ยเลยมวยจีนเลยมวยอ่ะสมาร์ทเลยมวยเลยเฮ้ยจีนเลยเฮ้ยจีนเลยดูเจ้าอยู่มั้ยล่ะเฮ้ยยังได้ใส่กินมั้ยล่ะมาไอ้เราเส้นเงินน่าจะพี่นี่ล่ะพอจะได้ยังพี่นี่ล่ะว่าดีท่าจีว่าเฮ้ยอยู่ตามนะเฮ้ยเฮ้ยแล้วเขาเนี่ยแล้วเขาเนี่ยแล้วเขาเนี่ยเฮ้ยเฮ้ยเฮ้ยอยู่ว่าเนี่ยแต่จะมีเล่นแล้วอ่ะไอ้เนี่ยมาเปียวเนาะไอ้เนี่ยพยายามมาเปียวไอ้เนี่ยพยายามมาเปียวเดี๋ยวเราสาดด้วยครับส่วนใหญ่อาหมีอาชีพไปเปียบไปขมิ้นมีตาสุรีโอ้ว่าเล่นๆสาลุชาไปขมิ้นแต่คู่อาสาสาด้วยเดี๋ยวมีตาสุรีจะดูแลท่าดอกกุดูชิงกามูชิงอัลูชิงเอาโรจันโอดาลาเซนไทดูแลพี่ดอกอัลูชิงเปียบไปอัลูชิงกูเจมี่ไม่เจมี่ด้วยตมิจิพี่เด็กต้องเตรียมอะไรกันเนี่ยตมิเงี้ยต้องตัวเรื่องชมีตาสุขานิพยโอลาเซนอัลูสตูรีดาทีนี้มาส่วนโอ้พี่น้าอย่างซ่าสังอาเต็งเจดูแลทับปีดาเปียบไปอัลูชิงยังกูดูอัลูรับเปียบไปดีอาซาซาเรโก้ตารุซาซาบอนอ่ะชอบเปียกเซนอาโมโก้ดูแลมีตาสุรีด้วยตมิเนซ่าที่พี่ส่งส่งยาชีเอาลูกแดงไปได้กับพี่ไปแล้วน้องโดพวกกูบอกหนูเลยเอ็มในไทยเนี่ยกูเรียนลายยาวไปอ่ะดูแดงชาติลูกเรียนช่วยนายเอาคู่ตัวจีนูแต่ทางพ่อแม่นายเอาลูกชายหนูเลยชิชูลูกยาอ่อนลูกตารุไล่คู่ตัวอันดีใจเรียนช่วยนายเอาพี่ไปได้พี่ไปขมิ้นตอนนั้นคาลีเนี่ยหลังฮัลโหลไปยังไหนลาแล้วปะฮัลโหลอายุยังลาตารุลาเลยโอ้สาลูกเก่าละโอ้ไปไปเออตอนรู้ว่าเซ็นทรัลเมนกว่าเนาะจะโอ้คงได้มาเวกเนี่ยจะตายหิงกูเลยเออตอนรู้ว่าเนาะถ้าเราโอ้ที่ว่าเราโตเนาะคงเงี้ยเนาะที่ว่าบีอารมณ์ทำไมเป็นซาซาเลยอารมณ์เชนี่บีออกมาคงลงยาชีอ่อนดูแดงพี่ต้องมาช่วยไปเป็นกระบี่ไอ้นี่ลูกจะไหนไปนะไหนไปไม่เนี่ยกระบี่ผมก็ไปหาซ้ำไหนแต่ตัวเดียวก็ไม่เห็นเนี่ยยากูเดินเอาไหนนู่นล่ะเนี่ยคนอ่ะที่มาลาคอร์ดก็รู้เรื่องกี่อย่างก็จะมาฮะพอรู้เลยเลยจะลาร้อนเลยลาคอร์ดเลยให้ให้รู้ลาคอร์ดเลยชาวจีนล่ะฮะทำไมฮะไปอยู่ฮะลาคอร์ดเล่นอะไรอยู่เชียร์เชียร์ฮะชอชอลาเลยชอลาเลยฮะเดี๋ยวพี่ว่าผมจะมาเชิญชาดีชาวจีนเลยเขาเลี้ยงลูกแบบไหนว่าพี่ดูแบบทำไมเลี้ยงทำไมเลี้ยงพี่ว่าเขาเลี้ยงเขาเลี้ยงตัวนี้มาอีวันเลี้ยงพี่ดูขึ้นเลยมันเลี้ยงได้มันใหญ่ขึ้นเลยน้อตาเนาะอ่ะพอเท่าวะพอเท่าเอ้ไอ้ลูกจะเชิงวะเอ้ยไม่มีไปดูมาปูแม่ปูแม่ปูแม่เนาะคลิปไงลีช็อตเทปไปได้
Great go on mute in Kimia, Mingalaba, Daru Kosovi, and Telugu, Mama Emojo, Mingalaba, Daru Kosovi, and Kudukam with Telugu Yachivadi, Michael Yatta, the Gudu Yachivadi, Ayala. I don't know him, I end up with that. I'm not sure. I'm not sure. I'm not sure. I don't know, but you came out of the day. I เดี๋ยวเราจะอยู่จะชิมได้อยู่ก็ต้องมองนี่นี่โดดนี่ก็ต้องแซ่ก็ต้องเฮ้ยไม่ก้าวเนี่ยอะไรแต่เพียสิเนี่ยมาไปแล้วโทรมาแล้วยาละไม่เชิญเลยไม่เชิญอ๋อเหรออ๋อสวัสดีอันนี้ ต้องสารยาเลยเออแท้ๆนี่ปวดแท้มากมีแท้ๆแต่กูเนี่ยเนี่ยมวยเนี่ยมวยเนี่ยเออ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 
ဖင်ဟိုဘက်လေးထပ်ပြပါနော်တိုင်းမိမယ်ဟုတ်ရရတာတိုင်းမိခါတာတမထက်နေလို့ပါတော့မင်းမိတယ်ခေးလူတိုင်းရောက်ရောက်ရဲ့ဒါမှသင်လိုက်တာအင်းနီးနေတယ်ဟိုဘက်လေးတိုင်းလို့မရရင်တွေ့တာလေဒါမှဒီကိုင်းလို့မရရင်တွေ့တာเออเบลี่ปอนแล้วเนี่ยมีแล้วตัวใหญ่มีแล้วล่ะตัวใหญ่มีแล้วล่ะตัวใหญ่ก็พี่เลยล่ะเนาะมาพี่ขึ้นมาล่ะนี่นี่รู้สิงี้ๆไลฟ์อยู่ใหญ่มาเนาะประกันนี้น่ะนี่เนาะพี่เลยอมวยจ่ายเนี่ยมั้ยยามิดูโลมั้ยมาพี่เยน้องมาไล่တော့ยาเลยมายาเลยยาเลยน้องมาประกันยิ้มไล่เนาะยิ้มไม่ใช่อ่ะยาเลยมายาเลยยิ้มไม่ละน้องมาพูดตัวไปพี่นี่น้องมาไล่တော့เนาะยายามาเลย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 ကဲရပြီတဲ့လူတွေထွက်မယ်နော်ရပြီတဲ့လူတွေထွက်လို့ရပြီအမေလူလေးရမ်းကြက်နေတယ်နော်ဘာဆောင်းနေရလဲမှန်လားပြေးပြီမှန်လားဆက်တယ်ရပြီနော်ဘာလို့နဲ့ထက်သွားမေးွားမေးွားရလားချင်းအိမ်ဝေးလားဝေးလို့မောင်လေးချင်းချင်းရောက်ဆက်မောင်လေးတဲ့မောင်လေးမဟုတ်လားဟာအဖားကလည်းခေါ်ပါမှာညမာလေးလို့ညမာလေးလို့ခေါ်မှာဟုတ်တယ်ကျန်လူသက်လူသက်လားလားညမာလေးလို့ခေါ်နေတိုင်းတန်းစီနေကြအဲ့တော့ကျမမတည်ဘူးလားကျမမတည်ဘူးလားဆင်းစိုးလေးတော့ပဲခေါ်လေးမှာပြင်မယ်ဒါအောင်မှာဒါလို့မရဘူးခန်းကတော်တော်လေးရဲ့ဘလို့တယ်မလို့ဒီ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 အောက်ကဘာလဲမပြီးရလားဟုတ်ပါဘူးဒါလေးဘေးကိုထည့်ပြီးလိုက်ဘေးကိုထည့်အေးအပေါ်မထက်ဝင်အတိုင်ကန်ကလက်နိုင်လားဒီတိုင်းကန်ကဒီကောင်မပူကန်လို့ရတယ်ဟိုကပူတယ်နိုင်လားနိုင်နေအေးဘယ်လိုလဲပြစ်ထားလိုက်ဒီလားဆက်လာမလားဘာလို့ပြောလဲမလားဘာလို့ပြောလဲလမ်းမှာမလားအင်္ဂါဘလို့ပြဲမလဲလို့ဒီဘက်ဒီပြဲဒီလိုပြဲကောင်မဟာတကယ်ဆိုးနေဘလို့အော်ကြီးခဲ့ကြဖြစ်နေဒီပေါ်တင်လိုက်အမဒီမှာကန်ဝါမဟုတ်နည်းနည်းထိန်းွားလေအမကင်ပြီးွားနေမှာနည်းနည်းလေးဘာဖြစ်ွားကလေးတို့တော့တတိထားဒီဘက်ကလေးခဏထားကြမရလားဒါမှအင်းရပါမှာမဟုတ်လေမျိုးအောက်မှာစီစီပြီးကုန်ပြီခလေးတော့ပို့လာခါချတယ်ချတယ်ဒါပြန်လာရတော့တော့လာယူလေတို့စရာဘုဘလေးကြည့်မယ်နော်တာလေး
ောင်းနေတယ်ကွာဟုတ်ကဲ့ဟုတ်ကဲ့ဘူးတယ်နော်ရမ်းဘူးတယ်နော်အေးလမ်းမကတ်နဲ့လမ်းကွာနဲ့哎呀你看我那边我能弄吗他比你高呢吗你那边了你那都压不了哎你要扒了吗你把压一步一步ဘယ်ရမလဲဒီ။ဟောမင်းအော်ကမှာခလေးတော်လန့်သွားတာမသိဘူး။ဘာကြောင့်လဲ။ဟာသမီးရဲ့။ဒုတိယကားနေမှာကြည့်ပါဦး။ဒုငယ်ရဲ့ကားနေ။ဖြစ်စရာ။ကြာ။ဆမ်းမှာကလား။ဒါလည်းဆိုင်ကတော့ပူမှာပူအောင်ဟုတ်ကဲ့ပါတော့ဒီနေ့အစားအစာကတော့တပည့်ကိုတောင်းတောင်းချက်ဖြစ်ပါရင်အလူရှင်များဆိုရင်လစဉ်တိုင်းလူတန်းပေးထားတာဖြစ်ပါရင်ခင်ဗျာယခုလိုမျိုးသတုတေတာအစားအစာတွေကိုလူတန်းတမှုပြုခြင်းနဲ့ဆိုရင်လည်းကျွန်တော်တို့တင်ကြည့်ပြီးမှဆက်သွယ်လူတန်းလို့ရပါရင်ခင်ဗျာဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့ကျွန်တော်တို့ဒီနေ့ဒီဖုန်းနံပါတ် 0999 ဖြစ်ပါရင် 0951952020 ဖြစ်ပါရင်ခင်ဗျာအခုရဲ့ဖုန်းနံပါတ်မှာမေးလို့သိရှိချင်တာလူတန်းချင်ရဖုန်းကြံလေးတွေကိုမေးမြန်းလို့ရပါတယ်လူတန်းလို့ရပါတယ်ခင်ဗျာအဲ့လေ။ဒါလည်းမြတ်စွာရည်ရိုင်းမကန်။လေတေချာတဲ့တေချာတဲ့အရေးဖက်မြတဲ့အနောက်လူရည်စီတဲ့။ဒီကတည်းကအကြောင်းမဟုတ်ဘူး။လောကကလည်းဘဝရဲ့အမှန်ပါ။ဒီရေအနောက်ကနည်းနည်းလျှော့ရမယ်ဟေ့ဒီဘက်မှာပိတ်နေပြီရှို့ကြည့်။အေးခဏပြတ်တာခဏပြတ်တာ။မပိတ်ရမှာပါ။အမဟီငါပြီခံတယ်နေ့သုံးရက်ခံတယ်ငါပြီရတယ်တော့ခဲ့ရရဆက်ချင်ရတယ်ဘာလို့လဲညီမကဘာတွေလဲတော့ဒီလိုပြပြညီမအရင်လားဟဲ့ရခိုင်ကိုယ်မိုင်တမီးတော့တမီးလေးပေါ့မဟုတ်ဘူးတမီးရဲ့ဒီလိုပြပေါ့ဟုတ်ကဲ့ပါကိုကြီးကိုနန်ထမင်္ဂလာပါခင်ဗျာစစ်ထားပြရည်ပုံပိုင်းကုသတော်မှုထပ်တို့ရရှိပါသည်ဒီနေ့မှာတော့အလို့ရှင်ကိုချင်းမြင့်မရင်မြို့တဲ့တမီးကြီးတွန်းတေဝီအလင်းကောင်နဲ့တမီးငယ်တွန်းတို့ဝေရှင်မိသားစုကနေပြီးတော့လာစဉ်အလို့စတုတေတာဝေငါ915ဒင်းချက်လူတန်းတော်ကုသတော်ဖြစ်ပါရင်တကုံစိတ်ခံရွေးနယ်မှာရှိကြတဲ့မိသားစုတွေကိုအလို့ရှင်များရဲ့ကိုသားလာရောက်ပြီးတော့လူတန်းပေးတာပဲဖြစ်ပါရင်ခင်ဗျာကဲဒါကတော့ကျွန်တော်ပေါ်စမ်းထမင်းနောက်ဆုံး OA ဖြစ်ပါတယ်ခင်ဗျာဒီကကုံတော့ရတော့ကျွန်တော်ဒါကုံမီဖြစ်ပါတယ်အစားစားကုံမီဖြစ်ပါတယ်ခင်ဗျာအတတားလေးမြှဲမီဆူမီဆူနင်းညမပြောတာမီဆူဟုတ်ပါလိမ့်နင်းနကန်းတဲ့ไอ้ไล่ไล่อยู่ตามนี้ต่อมาเนาะเนาะไอ้ย่ามันไล่เนาะมันจะขอสั่นมาเจอเนาะสิย่ามาย่าๆเดี๋ยวพี่ไอ้ไฉ่ลูกยกไก่ตัวนี้มาเดี๋ยวกันให้หน่อยพี่อย่ามวยมวยอ่ะล่ะแชร์เว้ยมาพูดอย่างนี้เนี่ยแชร์เว้ยซะๆๆๆไปดิအော်ရှေလွန်သူဆက်ဆိုင်တော့မမရေမင်္ဂလာပါခင်ဗျာတာရုခေါ်ဆိုပြီးရတဲ့အတွက်ကုသိုလ်ကောင်းမွန်ထပ်လို့ရရှိပါသည်အလူရှင်များနဲ့ဒူရပရိဒလောအားအလူရှင်များတမ်းမှထမ်းတာပါသည်တဲ့တာရုလည်းခေါ်ဆိုပေးထားဖြစ်ပါရဲ့နော်ရှေလွန်သူဆက်ဆိုင်ပြီးတော့လေကျွန်တော်ဒါကက်ကြီးသုံးပါးမှာတဲ့လုတ်ကင်းနိုင်ကြပါလိမ့်လို့ဆွတောင်းနဲ့တောင်းပူတာပေးထားဖြစ်ပါရဲ့ရှေလွန်သူဆက်ဆိုင်တော့မမရေထပ်လို့ကုသိုလ်ရရှိပါသည်လုပ်ငန်းဆောင်ရာတွေတိုးတက်အောင်လုပ်ပါသည်တက်ရှိချမ်းမှာစိတ်ချမ်းသာပြီးလူရဆန္ဒအောင်ပြုလုပ်ပါသည်အမတီလိုင်းခင်ဗျာမင်္ဂလာပါခင်ဗျာကိုကြီးနဲ့အဖွဲ့သားများအလုံးချမ်းပါပါစေတဲ့အမတီလိုင်းခင်ဗျာကုသိုလ်ကောင်းမှုတွေထပ်တူထမ်းမြရရှိပြီးတော့ငြိမ်းချမ်းအေးချမ်းပါစေမိုင်းဒီဟာပေါင်းပေါင်းလိုက်တော့ဟင်းညူပေါင်းလိုက်လို့ရဟမ်ပူလောင်မယ်နော်
他拍来的。压的，妈压的呀。压的压的，妈压的。ทะเลอ่ะน้องสาวมาขาวอ่ะช่วยเนี่ยทะเลพอปยุกจ้ะเลยอันนี้ดอกเคอมิกเนี่ยตาลุขอสบีเอด้วยตุๆกาวมุถัดอยู่ยาชีบาซีตาลุตาเรวาเนี่ยตาจีตาไงแมสวยอภวยเนี่ยหลุษินมีตาซีเนี่ยอလုံးแจมาฉันนาชามาซีเด้ไม่เข้าบ่เนาะดอกเคอมิกอันนี้นี่ฉิงไหนตาลุไล่ขึ้นมาอเมเด้จิชิปียาဖြစ်ပါတယ်ပင်ကြီးဝင်းကောက်လေးနေတော့မင်္ဂလာပါခင်ဗျာตาลุขอสบีเอด้วยกุตุกาวมุถัดอยู่ยาชีบาซีเนาะเอามาเลยก็อู้ยายละจะมาใหม่ยายอีนี่ก็ประกันกินละยายไม่พี่อ่ะดูเจียนเสียละมวยละมวยเนี่ยมวยเนี่ยละมวยเนี่ยดูเลี้ยเนี่ยละมวยเนี่ยโอ้โหดูเลี้ยช่อเนี่ยไก่ลูกเมียไก่ลูกเมียฝ่ามือตาไม่ตาละจ้ะได้ๆๆเนี่ยมีเมียละลูกอ๋อบรู้มาเลยเจ้ะอนาลีลาเมเนาะอนาลีอนาลีโอเคบัวบ้าแกเนี่ยลาลุษิยงะพี่ปูเทไปบาดิตารุดีทําเมเนสุลุษิยเนาะอเมแทไปบาดิยะเลยยะปูเทไปมั้ยปูเทมั้ยบะแกตะตะไปไอ้นานี่อ่ะเนี่ยต้นละขันน่ะละงะพี่ไม้ดิไม้ดิงะพี่เอกาวเนี่ยสว่าตะทันเฮ้นี่ไม่กาวล่ะไอ้อัศวินเนี่ยหายท้าแกบ่มาเลยไปไม่เอาน้องมาจ้ะนี่ประกันเลยเนี่ยล่ะอนาคตเปลี่ยนแน่ไม่จริงหรอกล้านเนี่ยยาได้มียาได้ล้านเนี่ยมาได้จังซีบ่ทีนี้อ่ะทีนี้จังซีนี่บ่ทีนี้อ่ะพี่กุ้งนี่พี่กุ้งนี่ซอพี่กุ้งกอดเด้จังซีนี่อ่ะจังซีเด้มาตุ้มนี่น่ะตุ้มเนาะขนาดเดียวอะอนาคตมาเจนดีล่ะเจนดีล่ะเนี่ยมาเงี้ยๆซีอ่ะประกันเลยซอแล้วตะนาบาเดี๋ยวน้องตาลุตาธรรมเนศายาชีผู้ด้วยลายောက်ไปแล้วอลูกันจ่าละเหมียวไปอะลงโกว่าเล่นๆยาสิจังไว้ครับผู้เต็งวินกောက်เลยเนาะมิงลาบาครับตาลุขอสุมีเยด้วยทับผู้ดูยาชีบาดิผู้ดูเตียรี่จองเอจังบาดิครับဒီနေ့ရဲ့လူတန်းတော်အလို့ရှင်ကိုရင်မြင့်မရင်မျိုးတွေတမေးကြီးတုံးတီရီအလင်ကနဲ့တမင်းငယ်ကျွတ်ကျွတ်ရွှေမိသားစုကနေပြီးတော့လူတန်းတော်ကုသိုလ်ကောင်းမှုနဲ့ကျွန်တော်တို့တင်ကြီးရဲ့ဒီနေ့ကုသိုလ်ကောင်းမှုလောအားကုသိုလ်များကိုအမျှဝေပေးပါမယ်သူတော်စင်သူတော်ကောင်းအပေါင်းတို့အတူတကကုသိုလ်တရားများရရှိစေရန်ဝိုင်းမြောက်နှုတ်မော်ဓာတုခေါ်ဆိုချပါခင်ဗျာဒီနေ့ရဲ့အလို့ရှင်ရဲ့လူတန်းမှုကုသိုလ်အစစ်အစနဲ့ကျွန်တော်တို့တင်ကြီးရဲ့လောအားကုသိုလ်တော်များအားလုံးတို့သည်နေရတိတိမှာရှိကြကုန်သောစောင့်ချက်ကြကုန်သောတမသေးဝနိုင်မြနိုင်ကောင်းနဲ့အပေါင်းတို့နဲ့တကောဤနေရဤဌာနဤဘဝင်းထဲမှာရှိကြကုန်သောစောင့်ချက်ကြကုန်သောတမသေးဝနိုင်မြနိုင်ကောင်းနဲ့အပေါင်းတို့ပါမကျန်ဥစ္စာသောအတိုင်းနဲ့ရှင်ပုံမေးအရေအမှာရှိကြကုန်သောပုဂ္ဂိုလ်တရားအပေါင်းတို့နဲ့ကွာအမနုဒ္ဒဖေတာရခတစေမြေဘုံဘလုံးမှာဆောက်ရအစရှိကုန်သောမချွတ်မလွတ်ချကုန်သောကျွတ်တန်လွတ်တဲ့ဝင်ကျင်ချကုန်သောပုဂ္ဂိုလ်တရားအပေါင်းတို့အမြတ်ဝေပေးပါရခင်ဗျာကျွန်တော်တို့ရင်ကိုအလုံးရင်ကိုမှာစောင့်ချက်ကြကုန်သောကိုဆောင်တဲ့အားလုံးတို့ကိုလည်းအမြတ်ဝေပေးပါရလိုက်တွင်မှာကြည့်ရှုတော်ဝင်တော်ဒီကူဝန်တော်အပေါင်းတို့တို့တော်စင်တို့တော်ကောင်းအပေါင်းတို့ကိုလည်းအမြတ်ဝေပေးပါရခင်ဗျာယနေ့တို့တန်းတော်အလုချင်းရဲ့ဒုရမကုတ္တဆုဆုနဲ့ကျွန်တော်ချင်းချင်းကြီးရဲ့လောအားကုတ္တများအလုံးပဲအတူတကွဝမ်းမြောက်လို့မတာတူခေါ်ဆူကြပါခင်ဗျာကျွန်တော်တို့တွေအလုံးတို့တွေနဲ့ရှိဖို့ရတယ်ကတော့ဆက်ဖို့ကြကုန်တော့ဆွေမျိုးမိတ်တဲ့ကအပေါ်ဘောဘမိဘဆရာသမားများအလုံးတို့ကိုအမြတ်ဝေပေးပါရင်အေဒုရမကုတ္တဆုဆုအတူတကွတာတူခေါ်ဆူကြပါခင်ဗျာအထက်ဘဝအဝေးစီမှာရှိကြကုန်တော့ဝိညာဉ်များစွာတက်တော်အလုံးတို့နဲ့အနန္တ
စစ်ချောင်းလာမှာရှိတာဝန်တော့ပုဂ္ဂိုလ်အပေါင်းတို့ကျွန်တော်တို့ဒီနေ့ပေါ့နော်လူတိုင်းတော့လောအားကုသိုလ်နဲ့အလို့ရှင်ကိုရှိမြင့်မဟိမျိုးတဲ့တမင်းကြီးတွန်းတေပြီးအလင်ကနဲ့တမင်းကြီးတွန်းတုပရိရှင်မိသားစုကနေပြီးတော့လူတိုင်းတော့လာစင်အလို့ကုသိုလ်တော့အမျှဝေပေးပါတယ်အတူတကောဝမ်းမြောက်လို့မောတာတုခူဆိုကြပါခင်ဗျာအလုံးစုံပုဂ္ဂိုလ်ပေါင်းတို့အမျှဝေပေးပါတယ်ဒီနေ့ရေလူတိုင်းတော့အလို့ရှင်ကိုခင်မော်ဆိုကုသိုလ်ကောင်းမှုအထူးတဲ့ကောင်ရရှိပါခင်ဗျာမောင်ခင်ငယ်ဝင်ကုသိုလ်ကောင်းမှုရရှိပါသည်စိတ်မိုးအောက်လေးနဲ့တော့မင်္ဂလာဝါကုသိုလ်ကောင်းမှုထပ်ပြီးရရှိပါသည်ဒီနေ့ရပြီးတဲ့သူဆက်ညီလေးတက်တက်လေးလို့အရေးဖမ်းများတယ်ပြီးနောက်လူတွေရှိသေးရဲ့ထဲပို့ထဲပြီးပကန်းတက်တက်နိုင်လို့ရှိရင်ပို့ထဲပြီးဒီနေ့မှာတော့ကျွန်တော်တို့အလို့ရှင်ကိုကျဲမြင့်မရေမျိုးတဲ့တမင်းကြီးတွန်းတေရီအလင်ကနဲ့တမင်းငယ်တွန်းတူရီရှင်မိသားစုကနေလူတန်းတော်လှစဉ်အထူးတော်စတူဒီတော်ဘွေ9935တင်းချဲလူတန်းဖိတ်ခဲ့တာဖြစ်ပါတယ်။အားလုံးတော့လိုအပ်တဲ့မိသားစုတွေအတွက်ဝမ်းရည်တမနက်စာအစဉ်ပြေစွာဖြင့်ရရှိသွားကြပါတယ်။ဒါတို့ဒါကြံရှိနေတော့အစားစာတွေကိုနောက်ကကြံရှိတော့ပုဂ္ဂိုလ်များအတွက်ဆက်လက်ပြီးတော့မှလူတန်းပေးလိုက်ပါမယ်ခင်ဗျာ။ဒီနေ့ရဲ့လူတန်းမှုကုသိုလ်များအလုံးပဲအသေးစိတ်ရင်ထွေးနိုင်အောင်လို့ like ကုသိုလ်ပြပြကြရဖြစ်ပါတယ်အလုံးသောပုဂ္ဂိုလ်အပေါင်းတို့တက်ချီချမ်းပါစေချမ်းသာပြီးကောင်းချိုးချမ်းသာဖြာဖြာနဲ့ပြည့်စုံပါစေကြောင်းဆုတောင်းမေတ္တာပို့တိုင်းနဲ့သာတို့ရဲ့လူတန်းတော်အလှကုသိုလ် like ကိုတော့ကျေးဇူးအပ်ပြုပါအောင်ခင်ဗျာအလုံးပဲဒါရပြောရှင်ငင်းချမ်းချိန်လို့ချမ်းပါစေဟဲ့ကျွန်တော်ကြည့်ရေအားကိုရတယ်အားလည်းကြည့်ရေ